ကိုဗစ်ကယောဂကလာမမန္တလေးစီးရုံကိုတွားပြရတဲ့လာရှိုးမျိုးကကင်စာလูนားတွေအခက်ခဲဖြစ်ကြလို့ကင်စာအထူးကုဆရာဝန်တယောက်လောက်အ мян ဆုံးခြတာပေးဖို့လูนားရှင်တဦးကတောင်းဆိုလိုက်ပါတယ်လာရှိုးကကင်စာယောဂါတွေတွေဟာကိုဗစ်အကန့်တတ်တွေကြောင့်မန္တလေးဓာမမဟုပ်နေပြည်တော်ကိုတွားရောက်ကုသရတာအဆာအဆအရအရအစင်မပြေပဲကျုံွေရတိုးဘက်ယူရထောက်ခံစာစစ်ရတာဒင်မဟုပ်ပဲ တော်ဖို့ကောင်းမရှိတာနဲ့ကိုဗစ်ကပ်ရောဂါကိုကြောက်ရတာကြောင့်အမျိ ह, ုးမျိုးဖုံဖုံအခက်အခဲကြုံတွေ့နေရတယ်လို့ကင်ဆာဖြစ်နေတဲ့မိခင်ကိုပြုစုစောင့်ရှောက်နေတဲ့မੈဒီကကပြောပါတယ်။လာရှုမျိုးဆေးရုံအုပ်ဒေါက်တာညဏ်မြင့်ကတော့လက်လက်နေတဲ့ကင်ဆာအထူးကုဆရာဝန်နေရာတွက်တူးချထားပြေဖို့အချိန်ချင်းတောင်းဆိုခဲ့ပေမဲ့မရသေးပါဘူး။ကင်ဆာအထူးကုဆရာဝန်အလုံးအောက်မရှိဘူးလို့လည်းပြောဆိုပါတယ်။မန္တလေးဆေးရုံကိုတွောလာဖို့ ကုသဖို့ဈေးစကားအခက်အခဲရှိတာကြောင့်တွားရောက်မကုသခဲ့ပဲဖားခရင်လောက်သူဆုံး بوا ခဲ့ရတဲ့နန်းနှောင်းနှောင်းကဆမ်မြောက်မှာဆရာဝန်တယောက်တော့ချက်ထားပေးတယ်လို့ပြောပါရတယ်။ကိုဗစ်ကြောင့်ရန်ကုန်ကို6 लाख တခါပုံမှန်စစ်စစ်သွားလို့တော့မရဘူးဖြစ်နေတယ်လို့ကင်စာဝန်န္ဒားတဲ့မက်ခောင်မိုင်းကလည်းဆိုပါရတယ်။ချမ်းပြည်နယ်မြောက်ပိုင်းမှာကင်စာလူနာရီယာမန်လေးဆေုံကြီးမှာတန်းစီနေရပြီးလာရှုဆေုံမှာကင်စာအထူးကုဆရာဝန်တယောက်မှမရှိတော့ဘူး။ น่ะนิดแล้วฉิล่ะพี่รู้ตีเอาได้เค้าครับ